ဖျားခင်ကကျမတို့ကိုကြီးမြတ်တဲ့သူဖြစ်စေခြင်းလေဒါကြောင့်မလို့ကျမတို့ကိုသူနဲ့တပုံတရံနဲ့ဖန်ဆင်းထားတယ်ကျမတို့ကိုယေရှုခရစ်တော်ဖျားဘဝထဲမှာနေရယူလာတဲ့အခါမှာကျမတို့ကတာမန်သူတွေမဟုတ်တော့ပါယေရှုကျမတို့ရဲ့နှလုံးသားထဲမှာနေရယူကြတဲ့ကနေပြီးတော့ကျမတို့ဟာထူးခြားသောသူတွေဖြစ်လာတယ်ခရစ်တော်ကိုသို့သောသူတွေဖြစ်လာတယ်ခရစ်တော်ကိုတည်ဆောင်သောသူတွေဖြစ်လာတယ်ဘုရားခင်ကလူကိုကြီးမြတ်စွာဖန်ဆင်းထားတဲ့အတွက်ကြောင့်မလို့လူသားကကဘာကြီးတစ်ခုလုံးမှာရှိတဲ့တရိတ်ဆန်နေတစ်ပင်နေမြေကြီးပေါ်မှာရှိတဲ့တရဝအားလုံးကိုအုပ်ဆိုးနိုင်တဲ့အခွင့်အာဏာလေးရထားတယ်အာမင်ပြောပါဦးငါအုပ်ဆိုးခြင်းအခွင့်အာဏာရှိတဲ့ကြီးမြတ်သောသူဖြစ်တယ်အာမင်ဒါပေမဲ့ကျမတို့ကတခါလေးကြာရင်ကိုယ့်ရဲ့ကြီးမြတ်ခြင်းကိုကိုမေ့နေကြတယ်အဲ့ဒီကြီးမြတ်ခြင်းထဲမှာသွားလာဖို့ရန်အတွက်မေ့နေကြတယ်အဲ့ဒီကြီးမြတ်ခြင်းထဲမှာသွားခြင်းကိုအချို့အချို့သောလူတွေပဲလုံနိုင်မှာပါငါ့ကိုတော့ဘုရားကတာမန်လူဖြစ်ပဲဖန်ဆင်းထားတယ်ငါကတော့လူကြီးမြတ်တဲ့လူမဖြစ်နိုင်ဘူးလို့ထင်ကြတယ်ဘုရားခင်ကျမတို့ကိုကြီးမြတ်တဲ့ရည်ရွယ်ချက်နဲ့ဖန်ဆင်းထားပြီးကြီးမြတ်တဲ့အလုပ်တွေမြေကြီးမှာပြီးမြောက်အောင်မြင်အောင်လှုပ်ဆောင်ပြီးကြီးမြတ်တဲ့ဘုရားသခင်ရဲ့အလိုတော်ကိုပြီးပြည့်အောင်လုပ်တဲ့သူတွေဖြစ်ဘုရားခင်ကျမတို့ကိုခေါ်ထားတာဖြစ်တယ်စာလံ57အငယ်27မှာဒါဝိဒ်ကသူ့ကိုဘုရားသခင်ကကြီးမြတ်စေ၍လို့တုံးထားတာဖြစ်ပါတယ်เนาะစီးစိမ်တိုးပွားတယ်ဆိုတာကမြန်မာကျမ်းစာကနေပြီးတော့ကျမတို့ပြန်ထားလို့ဒါစီးစိမ်တိုးပွားတယ်လို့ရေးထားပေးမယ်အင်္ဂလိပ်ကျမ်းစာမှာဆိုရင် you make me greater လို့ပြောထားတယ်ပြန်ရပြန်ပြောမယ်ဆိုကျွန်တော်ကိုကြီးထွားစေ၍ကျွန်တော်ကိုကြီးမြတ်စေ၍တရက်ပြီးတရက်တင့်ရဲ့ကြီးမြတ်ခြင်းကိုဘုရားသခင်ကတိုးပွားစေမှာဖြစ်တယ်အာမင်အဲ့တော့နော်ယေရမိ29အငယ်17မှာလဲဘုရားသခင်ကကျမတို့အတွက်ကြီးမားတဲ့အကြံစီတွေကြံစီထားတယ်ဆိုတဲ့အရာကိုဖော်ပြထားတယ်ဘုရားသခင်ရဲ့အကြံစီကကျမတို့ပေါ်မှာအလွန်ကြီးမားတယ်မိတ်ဆွေတတိယပါဘုရားသခင်တင့်ပေါ်မှာထားထားတဲ့အကြံစီတင့်ရဲ့အနာဂတ်တင့်ရဲ့အနာဂတ်ပန်းတိုင်ဟာသင်းငယ်တော်သူဖြစ်ဖို့မဟုတ်ပါတင့်ကိုဘုရားကတာမန်သူဖြစ်ဖို့ရန်အတွက်ဖန်ဆင်းထားတာမဟုတ်ပါကြီးမြတ်တော်သူဖြစ်ဖို့ရန်အတွက်ဖန်ဆင်းထားတာဖြစ်တယ်ကြီးမြတ်ခြင်းလို့ပြောတဲ့ခါမှာနော်ဖရာရဲ့ရှေ့မှာကြီးမြတ်တဲ့လူနဲ့နော်လူတွေရဲ့ရှေ့မှာကြီးမြတ်တဲ့သူဆိုပြီးတော့ကျမတို့နှစ်မျိုးနှစ်စားရှိပါတယ်အချို့သောသူတွေကလူတွေရှေ့မှာကြီးမြတ်တဲ့သူဖြစ်ပေမဲ့လည်းဖရာရှေ့မှာကြီးမြတ်တဲ့သူတွေတော့မဟုတ်ကြပါအချို့သောသူတွေကဖရာသခင်ရဲ့ရှေ့မှာကြီးမြတ်ပေမဲ့လောကကလူတွေရှေ့မှာတော့သူတို့ကအယူလိုပဲဘာကြောင့်မလို့တို့ဒီလောက်တောင်စွန့်လွှတ်ရတာလဲတို့ဘာကြောင့်မလို့ဒီလောက်တောင်အနစ်နာခံရတာလဲဆိုပြီးတော့ကဲ့ရဲ့ခံရတဲ့သူတွေလည်းပဲရှိပါတယ်အဲတော့ကျမတို့ဒီနေ့မှာလေ့လာသွားမယ့်ကြီးမြတ်ခြင်းကတော့ဘုရားသခင်ရဲ့အထက်ကကျမတို့ရဲ့ကြီးမြတ်ခြင်းဖြစ်တယ်ဘုရားရှေ့မှာကြီးမြတ်ခြင်းကိုပြောချင်တာဖြစ်တယ်အဲတော့ဘုရားရှေ့မှာဘယ်သူတွေကကြီးမြတ်မလဲဘုရားသခင်ကဘယ်သူတွေကိုကြီးမြတ်တယ်လို့ခေါ်တယ်လဲယောဟန်ကဘုရားသခင်ရဲ့ရှေ့မှာကြီးမြတ်တော်သူဖြစ်မယ်တဲ့လူတွေရှေ့မှာပဲကြီးမြတ်တဲ့သူဖြစ်ုံမကပါဘုရားရှေ့မှာပါကြီးမြတ်တဲ့သူအာမင်ကျမတို့လိုချင်တာအဲ့ဒီလိုမျိုးဘဝဖြစ်တယ်အဲ့တော့ယောဟန်ရဲ့အသက်တာကလူတွေရှေ့မှာပဲကြီးမြတ်ုံတာမကပါဘူးသူကဘုရားသခင်ရဲ့ရှေ့မှာပါကြီးမြတ်တဲ့သူလို့ဘုရားကခေါ်တယ်ဘာကြောင့်မို့လို့လဲသူဟာရစ်မျိုးကိုမတောက်ဖဲနဲ့အမိဝမ်းတွေကပင်တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့အတွက်ကြောင့်မို့လို့အဲ့တော့တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူကဘုရားသခင်ရဲ့ရှေ့မှာကြီးမြတ်တဲ့သူဖြစ်တယ်မိတ်ဆွေတင်ဟာကြီးမြတ်တဲ့သူလားဒီနေ့ကျမမေးချင်တယ်ဒါဆိုရင်တော့တင်ဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူဖြစ်ပြီလားလို့လေကိုယ့်ကိုယ်ကိုမေးဖို့ရန်အတွက်လို့ရတယ်တင်ဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးရင်မျိုးကိုမတောက်ပဲဘုရားသခင်ရဲ့စကားကိုနားထောင်ပြီးတော့ဘုရားမလုပ်ပါနဲ့လို့ပြောတဲ့ຢာတွေကိုမလုပ်ပဲတက်ရှင်နဲ့ဘုရားခင်လုပ်ပါလို့ပြောတဲ့ຢာတွေကိုလုပ်ပြီးအသက်ရှင်နေဆိုရင်တော့ဘုရားခင်ကတင့်ကိုကြီးမြတ်တဲ့သူလို့ခေါ်လိုက်မယ်။တန်ရှင်သောဝိညာဉ်တော်ကကျမတို့ကိုပုံမကြီးမြတ်တဲ့ဘဝကိုနေ့တိုင်းမှာဆွဲခေါ်သွားနိုင်တဲ့ပုံကိုဖြစ်တယ်။ဟာလေလုယာ။အချို့ကလည်းတန်ရှင်သောဝိညာဉ်တော်ကိုသိတော့သိပါတယ်။ဒါပေမဲ့ဝိညာဉ်တော်နဲ့တကယ်နေ့ရက်စင်တိုင်းအသက်တာမှာအချို့တွေကရှောက်လန်းခြင်းမရှိကြဘူး။ဝိညာဉ်တော်နဲ့တကယ်ရှောက်လန်းတဲ့အသက်တာကကျမတို့အတွက်အကျိုးရှိုံသာမကဘူး။ကျမတို့ကိုကြီးမြတ်တဲ့အမှုတွေကိုပြီးမြောက်အောင်မြောက်လှုပ်ဆောင်နိုင်စေတာဖြစ်တယ်။ဥပမာကျမတို့စံစာထဲမှာဒန်ယေလရဲ့သက်တာကိုကြည့်ပါ။ဒန်ယေလကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝသောသူလို့လူတွေကသူ့ကိုသမုတ်ကြ။သူ့ကိုရှင်ဘုရင်တွေကတောင်မှအတိမတ်ပြုရတယ်။သင်ဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့ပုံကိုဖြစ်တယ်။သင်လိုမျိုးလူတယောက်မှငါတို့မတွေ့ဖူးဘူးဆိုပြီးတော့ရှင်ဘုရင်တွေကတောင်မှပြောရတယ်။
သူကဝิญญဉ်တော်နဲ့ပြည့်ဝတဲ့အတွက်ကြီးမားတဲ့ပုံကိုတယောက်ဖြစ်ခဲ့တိုင်းပြည်ကိုအုတ်ဆိုးနိုင်တဲ့ဝင်းကြီးချုပ်တယောက်ဖြစ်ခဲ့တယ်ကိုတိုင်းပြည်မှာပဲကိုအောင်မြင်တာမဟုတ်ဘူးသူများတိုင်းပြည်မှာသွားပြီးတော့အောင်မြင်တာဘာကြောင့်အောင်မြင်တာလဲသူအုံနောက်ကောင်းလို့ပဲမကပါဘူးတန်ရှင်းသောဝิญญဉ်တော်နဲ့ပြည့်ဝတဲ့တကြောင်သူဟာသူများတွေထက်ဉာဏ်ပညာဆယ်စားတာတယ်အိမ်မျိုးမှာရှိတဲ့လူတွေမဖြေနိုင်တဲ့မေးခွန်းတွေခက်ခဲနဲ့နဲ့တဲ့ပုံစံတွေကိုဒန်ယေလကဖြေနိုင်တယ်